မွန်ပြည်နယ်ဘီလင်းမြို့နယ်ပိုင်တော်ဝဲကျေးရွာအနီးရှိစစ်ကောင်စီချင်းမြန်တရင်ခမရ3တရင်ကို KNLA ပူးပေါင်းတပ်ဖွဲ့ကဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့တယ်လို့တထုံခရိုင် PDF တာဝန်ခံကတန်လွင်တိုင်းကိုပြောပါရယ်မနေ့ကဧပြီလ10ရက်နေ့ညနေ3နာရီအချိန်လောက်မှာစစ်ကောင်စီခမရ3တရင်ကိုကရင်မျိုးသားလွတ်မြောက်ရေးတမတော် KNLAPDF ပူပေါင်းတပ်ဖွဲ့ကဒရုန်းနှစ်စီးနဲ့တွားရောက်တိုက်ခိုက်ခဲ့ပြီးအဲ့ဒီတိုက်ခိုက်မှုအတွင်ဒရုန်းတစ်စီးထိခိုက်ပျက်စီးခဲ့တာပါဒရုန်းတိုက်ခိုက်ခံရမှုမှာတိုင်ရင်ဗဟိုကင်းအဆောက်အဦထိခိုက်ပျက်စီးခဲ့သလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေဆုံးတာတွေရှိနိုင်ပေမဲ့မြေပြင်အခြေအနေကိုဆက်လက်စုံစမ်းနေတယ်လို့ဆိုပါတယ်စစ်ကောင်စီတိုင်ရင်ဒရုန်းနဲ့တိုက်ခိုက်ခံရပြီးနောက်မှာစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ရှစ်လုံးထံမှနေပြန်လည်ပစ်ခတ်ခဲ့ပေမဲ့ KNLA ပူးပေါင်းတပ်ဖွဲ့ဘက်ကထိကြိုက်တာမရှိဘူးလို့သိရပါတယ်စစ်တပ်ထောက်ခံသူ Telegram အကောင့်တွေမှာတော့စစ်ကောင်စီတပ်ရင်းတိုက်ခိုက်မှုမှာအဆအဦတချို့သာထိကြိုက်ပျက်စီးခဲ့ပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေထိကြိုက်ဒဏ်ရာရတာမရှိဘူးလို့ဝါဒဖြန့်နာတွေရှိနေပါတယ်ပြီးခဲ့တဲ့ April 9ရက်နေ့ကလည်းဘီလင်းမြို့နယ်မဲလန်ကျေးရွာရှိစစ်ကောင်စီလက်အောက်ခံကရင်နယ်ခြားစောင့်တပ် BGF စခန်းကို KNLA ပူးပေါင်းတပ်ကဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့ပြီး BGF အရာရှိနှစ်ဦးသေဆုံးခဲ့တယ်လို့သိရပါတယ်